Okay, mingla ba. Chuno ro bodu twet development go sa bi le da bo twet. Twet de software ri mimi ye set thai ma installation lou bi bi so yin. BGN main go le install lou bi bi so yin. Chuno odu development twet paw no. Odu server go run mo. Pai chan ma configuration and preparation lou da le di go. Video le ne pyo pya bi ma sa ba ke. ကျွန်တော်တို့ PG admin ကို double click နဲ့ run လိုက်မယ်ဆိုရင် default browser မှာအခုလိုဖြူးလေးတက်လာမှာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့အရင်ဆုံးလောက်ကမှာကတော့ postgres database ကိုအသုံးပြုမဲ့ user ကို create လုပ်ခြင်းဖြစ်ပါတယ်ကျွန်တော်ဒီမှာ odoo user တယောက်ကို odoo လို့အမည်ရတဲ့ user တယောက်ကိုဖန်တီးပြထားပါတယ်အဲ user အသစ်တွေဖန်တီးမယ်ဆိုရင် login group row ပုံကို right click ထောက် create login group ပြီးရင် generate tag out က name နဲ့မှာတော့ဒါမိမိနဲ့တက်တဲ့နာမည်ပေါ့เนาะအဲ odoo user ပေါ့ပြီးရင် definition comment မှာကျွန်တော်တို့ရေးပြီးလဲရပါတယ်မရေးလဲရပါတယ်သူကတော့ option တွေပါပြီးရင် password password ကိုလည်းကိုနှစ်သက်တဲ့အဲနာမည်ကိုနှစ်သက်တာပေးလို့ရပါတယ်ကျွန်တော်ကတော့ 1 2 3 ပဲပေးထားပါတယ်ပြီးတော့အရေးကြီးပါတယ် privilege ပါ privilege ကတော့ကျွန်တော်တို့အဲ ပြောရမယ်ဆိုရင် can login super user create role တွေကအစားအကုန်လုံးကိုဖြစ်နိုင် on ပေးထားပါ။Okay generate out က name out မှာ name ကိုလည်းပေးပြီးပြီ definition and password ကိုလည်းပေးပြီးပြီ privilege ကိုလည်းပေးပြီးပြီဆိုရင်တော့ save ကိုနှိပ်လိုက်မယ်ဆိုရင် odoo user ဆိုတဲ့ user တယောက်ဒါအောင်အောင်မြင်မြင်ဖန်တီးပြီးဖြစ်ပါတယ်။ဒီ user နဲ့သူ့ရဲ့ password ကိုအသုံးပြုပြီးတော့ကျွန်တော်တို့ odoo server နဲ့ postgres database ကိုချိတ်ဆက်တဲ့ configuration file မှာရေးပြရမှာဖြစ်ပါတယ်။ရေးကြည့်ပါခင်ဗျ။ဟုတ်ကဲ့ဒါဆိုရင်တို့ဒီ user ကို configuration file မှာဘယ်လိုထည့်မလဲဆိုတာတစ်ချက်လောက်လေ့လာကြည့်အောင်။အဲတို့ odoo တွဲ framework ကြီးကိုပေးထားတဲ့ link ကနေ download ဆွဲပြီးတော့တို့ဒီ file ထဲမှာ ဖွင့်လိုက်မယ်ဆိုရင်အခုလို view လေးပေါ်လာပါပါ။အဲဒီထဲမှာ odoo.config ဆိုတဲ့ file ကပါလာမှာမဟုတ်သေးပါဘူးခင်ဗျ။ odoo config file ကဒါကျွန်တော်တို့တက်ကိုပိုင်းပေါ့နော်ဖန်တီးထားတဲ့ file လေးတစ်ခုပါသူ့ရဲ့ file type က .conf ဖြစ်ပါတယ်သူထဲထဲမှာဘာတွေပါလဲကျွန်တော်တို့တစ်ချက်ကြည့်အောင်ကျွန်တော်တို့ရေးထားတဲ့အကောင်ပါဒီကောင်တွေကတော့မဖြစ်မနေရေးထားရမယ်ဒီ config file ထဲမှာရေးထားရမယ်အရာတွေဖြစ်ပါတယ်အဲအရင်ဆုံး option ပေါ့နော်အော်ရှင်ဆိုတာဒီရွေးချယ်မှုတွေဖန်တီးပေးထားပါတယ်ဆိုတော့ db user ကျွန်တော်တို့ဖန်တီးထားတဲ့ db user odoo user ဆိုရင် odoo user ပေါ့နော်ပြီးရင် db password db password ကကျွန်တော်တို့ပေးခဲ့တဲ့ user ရဲ့ password ဖြစ်တဲ့ 123 ကိုထည့်ထားပါတယ် db filter ဆိုတာဒီ user နဲ့ postgres database ထဲမှာဖန်တီးထားတဲ့ database တွေကို filter လုပ်တဲ့ပုံစံမျိုးပါ dot star ဆိုတဲ့အတွက်ဒီ user နဲ့ဖန်တီးထားတဲ့ database အားလုံးကိုဒီ odoo development ကျွန်တော်ဖန်တီးမဲ့အဲဒီကောင်ကနေပြီးတော့အသုံးပြုမယ်လို့ဆိုလိုခြင်းဖြစ်ပါတယ် addon pack addon pack ကတော့ကျွန်တော်တို့ odoo ရဲ့ odoo အဓိက odoo မှာ default ပေါ့နော်သူတို့ဒီ framework တွေမှာရေးပြထားတဲ့ module တွေအများကြီးရှိပါတယ်ဟိုမှာဒီ addon ဆိုတဲ့ odoo တွဲရဲ့ addon တွေမှာရှိပါတယ်အဲမှာဆိုရင် accounting module ကနေစပြီးတော့ဒီအသုံးများတဲ့ module တွေအများကြီးရှိပါတယ် odoo ရဲ့အဓိကနည်းပဲကြော်ကြားခြင်းရဲ့ odoo erp ရဲ့အကျိုးကျေးဇူးတွေကဒီ module တွေကိုသူတို့ဖန်တီးပေးထားလို့ဖြစ်ပါတယ်အဲမှာ odoo မှာ community version နဲ့ enterprise version ဆိုပြီးတော့ရှိပါတယ် community version ကတော့ဒီအခမဲ့အသုံးပြုခွင့်ပေးထားတဲ့ module တွေကိုထည့်ပေးထားတာဖြစ်ပါတယ် enterprise ကျတော့ personal ပေးဝယ်ရတဲ့ဒီ module တွေပါလာမှာဖြစ်ပါတယ်ဘူးလို့ဆိုတော့ကျွန်တော်တို့ community version လောက်နေပဲလေ့လာမယ်ပြီးလို့ရှိရင်ဒီ module တွေကိုကျွန်တော်တို့ modify ထပ်ပြီးလုပ်ကြည့်ကြပါမယ်ဒါဆိုရင် addon pack ဘယ် module တွေကိုဒီကျွန်တော်တို့အခုဒီ RAM ထဲမှာထည့်သုံးမလဲပေါ့နော်ဒါတွေကိုပေးရတာဖြစ်ပါတယ်အခုလောက်ဆိုကျွန်တော်တို့ default ပါတဲ့ addon pack ကိုပေးထားပါတယ်တကယ်လို့ကျွန်တော်တို့ကကိုပိုင် module တွေထပ်ပြီး create လုပ်ချင်တယ်ဆိုရင်သူ့ရဲ့ default module တွေထဲမှာသွားပြီးမရေးဘဲနဲ့ရေးရင်လည်းရပါတယ်အဲရှုပ်နေမှာဆိုလို့ပေါ့နော်မရေးဘဲနဲ့အဲကိုပိုင် folder လေးတစ်ခုအသစ်စောက်ချင်စောက်ရမှာပါစောက်တင်တယ်ပေါ့နော်အဲ့တော့ odoo တွေကို right click ထောင် new directory ကျွန်တော်တို့နာမည်ကို custom addons ဆိုရယ် custom addons ဆိုရယ်ကျွန်တော်တို့ကိုပိုင် module တွေစောက်ဖို့အတွက် folder တစ်ခုလေးဖန်တီးပေးလိုက်ပါမယ် custom addon ထဲမှာအခုလောက်တဲ့ဘာမှမရှိသေးပါဘူးခင်ဗျအ
ไอ้တော့ custom add-on ဆိုတဲ့ကောင်ကိုဒီမှာ add-on ပတ်မှာပေးမှသာ custom add-on ထဲမှာသူတို့ဖန်တီးထားတဲ့ module တွေကိုဒီ Odoo server run တဲ့အချိန်မှာ install လုပ်နိုင်မယ်မြင်ရမှာဖြစ်ပါတယ်အဲထပ်ပြီးရေပုံရင်းနေရတော့ C သူ့ရဲ့ဒီကောင်ရဲ့ location အတိအကျကိုပြန်ပြီးတော့ပေးရမှာပါဒါကလည်းဒီဟာနဲ့ location တူတဲ့အတွက်ကျွန်တော် copy ပြီးလိုက်ပါတယ်ဒီကော add on မဟုတ်တော့ဘဲနဲ့ custom addons ဆိုရယ် custom addons ဆိုပြီးတော့ဖြစ်သွားပါတယ်ဒါဆိုရင် add on ဆိုရယ် directory ထဲမှာရှိတဲ့ module တွေနဲ့ custom addon ထဲမှာဖန်တီးထားတဲ့ကျွန်တော်ဖန်တီးထားတဲ့ module တွေကိုဒီ odoo.php server run လိုက်တဲ့အချိန်မှာတွေ့မြင်ရမှာဖြစ်ပါတယ်နောက်တစ်ခါ page pgpack pgpack ကတော့ pg ဆိုတော့ postgres ကိုရင်းညွှန်းတာဖြစ်ပါတယ် pgpack ကတော့ကျွန်တော် post set ထဲမှာ install လုပ်ထားတဲ့ postgres file ရဲ့ bin တည်ရှိတဲ့နေရာအထိကိုသွားပြရမှာဖြစ်ပါတယ်အဥပမာကျွန်တော်တို့ set ထဲမှာကြတော့ကျွန်တော် set ထဲမှာဆိုရင် c program file postgres 2 version 10 အောက်က bin အထိကိုသွားပြထားပါတယ်နောက် bin pack ကတော့ကျွန်တော်တို့ wkhtml to pdf က pdf file နေ down pdf file pdf report တွေထုတ်ဖို့အတွက်အဓိက installation လုပ်ထားတဲ့ software တစ်ခုဖြစ်ပါတယ်။သူ့မှာလည်းသူ့ရဲ့ bin အထိကိုသွားပေးထားမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ configuration file မှာမဖြစ်မနေရေးရမယ့်ရေးသင့်တဲ့ຢာလေးတွေကိုရေးပြီးသွားပြီးဖြစ်ပါတယ်။သူပြည့်စုံရေးမယ်ဆိုရင် port number တွေ variable အစားဒါပြည့်စုံတဲ့ configuration file ကို odoo.config file ကိုကျွန်တော်ထည့်ပြီးတော့ next discussion တွေမှာပြန်မှာဖြစ်ပါတယ်။ဘာလို့လဲ odoo.config ကိုဒီထဲမှာရေးပြီးသွားပြီးဆိုရင်ဒါအဆင်ပြေပါပြီ။ကျွန်တော်တို့ python ကနေပြီးတော့terminal ကနေတော့ run လုပ်ရပါတယ်ခင်ဗျ terminal က run တာကတော့ဒီ command တွေရိုက်ရတာနည်းနည်းလေးကြားတဲ့အတွက်နောက်ပြီးတော့စတင်နေတာမဲ့သူတွေအတွက်အခက်အခဲလေးတွေရှိနိုင်တယ်မိတာတွေရှိနိုင်တဲ့အတွက်ကျွန်တော်တို့ python IDE ကနေပြီးတော့ root server ကို run နေ configuration debug configuration run debug configuration ပြုလုပ်ပုံလေးတွေကိုပြပြသွားမှာဖြစ်ပါတယ်run debug configuration လောက်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒီကောင်ကတော့ဒါကျွန်တော်ဖန်တီးပေးထားတဲ့ odoo.php development ဆိုတဲ့ဒါဟို run configuration တစ်ခုဖြစ်ပါတယ်အဲ့တော့အစ်စ်ဖန်တီးခြင်းလဲဆိုရင် drop down arrow လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ဒီဖန်တီးထားတဲ့ဟာတစ်ခုရှိမယ်အစ်စ်ဖန်တီးခြင်းလဲဆိုရင် edit configuration ကိုနှိပ်ပါမယ် edit configuration ရဲ့ဒီဘက်ညာဘက်တောက်က run debug configuration ဘောက်ရဲ့ညာဘက်တောက်မှာရှိတဲ့ plus sign လေးကိုနှိပ်ပါမယ်တကယ်လို့ဒီဟာတွေကိုပြန်ပြီးတော့ဖြတ်ချင်တော့ minus sign ပေါ့နော်ကျွန်တော် configuration လုပ်ချင်တော့ဒါ edit template ပေါ့နော်အဲဒီမှာ plus sign လေးကိုနှိပ်လိုက်မယ်ဆိုရင်အဲရွေးပြရမှာပါယအဲကျွန်တော်က python run debug configuration စောင့်မှာဖြစ်တဲ့အတွက် python ကိုတစ်ချက်ရွေးပြမယ်ရွေးပြလို့ရှိရင်ဒီမှာအစ်စ်ကလေးတစ်ခု name ဆိုတဲ့အရာနဲ့အစ်စ်တစ်ခုပေါ်လာမှာဖြစ်ပါတယ် name နေရာမှာကျွန်တော်တို့အဲနှစ်တဲ့အရာထည့်ပြလို့ရပါတယ်အဲကျွန်တော် odoo tutorial development ဆိုပြီးတော့နာမည်ပေးထားပါတယ် script pack script pack ကတော့အရေးကြီးပါတယ်ကျွန်တော်တို့အဲ odoo တွဲရဲ့ဒီမှာ odoo bin ဆိုတာဒါသူ့ရဲ့ဒီ odoo framework ကြီးတစ်ခုလုံးကို run ဖို့အတွက် odoo bin ဆိုတဲ့ file ရနေပြီးတော့အကုန်လုံးကိုအဲ manage လုပ်ထားတဲ့သဘောပါအဲဆိုတော့ကျွန်တော် script pack မှာအဲ odoo - bin ကို file နဲ့ file ရဲ့ path လမ်းကြောင်းကိုထည့်ပေးရမှာဖြစ်ပါတယ်ရောဒီတိုင်းအဲလက်ကနေပြီးတော့ဒီတိုင်းလေးပဲ type in နဲ့ write သွားလဲရပါတယ်type နဲ့ရိုက်ပြီးတော့သူကဒီ bin ရှိတဲ့ဇီကိုညွန်ပေးလိုက်လို့လည်းရပါတယ်အဲ့လိုမျိုးလောက်ကတော့အခက်အခဲရှိနေမယ်ဆိုရင်ဒီဘက်က folder ပုံလေးကို browse ပုံလေးကိုနှိပ်ပြီးတော့ကျွန်တော်တို့အဲရှိတဲ့နေရာလေးကို odoo တွဲ odoo-bin ဆိုတဲ့အကောင်လေးကိုနှစ်ချက်နှိပ်လိုက်တာနဲ့ auto ရောက်သွားမှာဖြစ်ပါတယ်နောက် parameter တော့ဆိုတော့ကျွန်တော်တို့ဖန်တီးပေးခဲ့တဲ့ config file ရဲ့ပတ်လမ်းကြောင်းကိုထည့်ပြရမှာဖြစ်ပါတယ်အဲဝင်းဒိုးမှာဖြစ်တဲ့အတွက် -minus-conf လို့အရှိရာအဲထည့်ပေးထားပါတယ် config file ဆိုတာကိုကြီးညာပေးရပါတယ်အနောက်ကတော့ကျွန်တော်တို့အဲဒီ odoo.config အထဲမှာပဲကျွန်တော်ဖန်တီးထားတာဖြစ်တဲ့အတွက်ဒါလေးကို copy ယူပြီးတော့ဒီမှာ paste လုပ်ပါတယ်သူ့ရဲ့ file name က odoo.config file မှာ -minus-conf နဲ့ဒီဘက်ကပတ်လမ်းကြောင်းရဲ့ကြားထဲမှာ space ချနေပါတယ် space ချနေရပါတယ်ပြန် config ဆိုရင်ဒါဆိုရင် parameter နဲ့ပတ်သက်ပြီးတော့အဆင်ပြေပါပြီ။နောက် python interpreter
working directory ပါ working directory ကတော့ကျွန်တော်တို့အလုပ်လုပ်မယ်directory ပေါ့ဗျာ directory ဟိုတွဲကိုကျွန်တော်ရွေးပေးထားပါတယ်ကျွန်တော်ဆိုရင်ဒီဟိုတွဲအောက်မှာရှိတဲ့အရာတွေကိုဒီ run configuration အကျုံးဝင်နေပေါ့နော်ဒီဟာ run လိုက်လို့ရှိရင်ဒီဟိုတွဲ config ဟိုတွဲအောက်မှာရှိတဲ့အရာတွေအားလုံးကအားလုံးနဲ့သက်ဆိုင်နေဆိုတဲ့ပုံစံမျိုးပေါ့နော်ဒါဆိုရင်ကျွန်တော်ဟိုတွဲအထိပေးထားပါတယ် generate ရတော့ဒီမှာအဲ့ control root to python pad တို့ဘာလို့ရတော့ဒါ default အတိုင်းထားပြီးတော့ဒီတော့ apply လုပ်ပါ ပြီးမှ okay လုပ်ပါ ဒါဆိုရင်ကျွန်တော်တို့ ODU development ကကျွန်တော်အရင်က create လုပ်ခဲ့တဲ့အကောင် ODU tutorial development ကတော့ဒါအခုမှ create လုပ်လိုက်တဲ့အကောင်ဖြစ်ပါတယ် ဒါဆိုရင် ODU tutorial development ကိုရွေးချယ်ပြီးတော့ run ခြင်းနေဆိုရင်ဒီဘက်က အစိမ်းအောင် error လေးပေါ့နော်အစိမ်းအောင် error လေးနေမယ်ဒီကောင်ကတော့ debug ပါ debug နဲ့ run ခြင်းနေရပါတယ် okay အစိမ်းအောင် error လေးကိုတစ်ချက်နေပြီး run မယ်ဆိုရင်အခုလိုပုံစံလေးပေါ်လာပါပါဒီကောင်ကတော့ဒါ store လောက်တာပါ ဒီကောင်ကတော့ rerun ဆိုတော့ပြန်ပြီးတော့ restart store and run ပြန်လောက်တာမျိုးပါ ဒါဆိုကျွန်တော်အောင်မြင်သွားမယ်ဆိုရင်အခုလိုမျိုးပုံစံလေးပေါ်လာပါပါ ကျွန်တော်ပေးထားခဲ့တဲ့ python ပတ် odoo ပင်ပတ် now config က --config odoo.config ပတ် နဲ့ run ထားတာဖြစ်ပါတယ် ကျွန်တော်ကဒီမှာသူက port number A069 နဲ့ default အနေနဲ့ run နေတာဖြစ်ပါတယ် အဲ့တော့ကျွန်တော်တို့ဒီဟာ run နေပြီဖြစ်တဲ့အတွက် browser ကနေပြီးတော့ A069 port ကိုထည့်ပေးမယ်ဆိုရင် okay အခုဒီနေရာမှာတစ်ချက်ပြောချင်တာကဒီ browser ကပေါ့နော်ကျွန်တော်တို့အသုံးပြုနေတဲ့ဒါဆိုရင်ကျွန်တော်က chrome ကိုအသုံးပြုထားပါတယ် chrome အသုံးပြုထားတဲ့ browser ကသူက cache memory ရှိပါတယ် cache memory ရှိတဲ့အတွက်အရင်က localhost 8069 နဲ့ run ထားတဲ့အရာတွေရှိခဲ့မယ်ဆိုရင် သူက သူ့ browser ရဲ့ cache memory ကသိမ်းထားတာဖြစ်ပါတယ် ကျွန်တော်တို့ကထပ်ပြီးတော့ run တဲ့အခါမှာ တခြား run configuration နဲ့ run လိုက်တဲ့အတွက်အရင် configuration က file နေတဲ့သွားပြီးတော့ ရောထွေးသွားတက်ပြီးတော့အခုလိုမျိုး error လေးတွေတက်တက်ပါတယ်အဲ့ဒီခါမှာကျွန်တော်တို့ cache clear လုပ်ပါပါတယ် cache clear လုပ်ဖို့အတွက်ဆိုရင် control h ကိုနှိပ်မယ်ပြီးရင် clear browsing data ဆိုပြီးတော့ clear browsing data ကိုတစ်ချက်နှိပ်မယ် clear data တစ်ချက်နှိပ်မယ်ဒါဆိုရင်ကျွန်တော်တို့ browser ထဲမှာအရင်က history တွေ cache clear လုပ်ပစ်လိုက်ပါပြီ page admin ကိုခဏထားပါမယ် အခုဆိုရင် LOC HOST localhost A069 နဲ့ကျွန်တော် run ခဲ့တဲ့ port number ပေါ့နော်ဒီမှာ A069 နဲ့ port number ကိုထည့်ပြီးတော့ run လိုက်မယ်ဆိုရင်ဒီတော့ database selector ကိုပေါ်သွားမှာဖြစ်ပါတယ်ကျွန်တော်တို့ config file မှာ pjadmin မှာဖန်တီးခဲ့တဲ့ odoo user အခုမှဖန်တီးထားတာဖြစ်တဲ့အတွက်ဒီ user အနေနဲ့တော့ဖန်တီးထားတဲ့ database တစ်ခုမှမရှိသေးပါဘူးခင်ဗျအဲ့ဒါဆိုတဲ့အတွက်ကျွန်တော်တို့ဒီ odoo server run တဲ့အချိန်မှာဆက်စပ်ချင် create database လုပ်ဖို့အတွက် bulk လေး auto dump ပုံနေမှာဖြစ်ပါတယ်အဲ့ bulk ထဲမှာကျွန်တော်တို့ database name ကို odoo space ထားလို့မရပါဘူးခင်ဗျ database name ကလေ odoo dve odoo tutorial database node name ပေးလိုက်ပါမယ် email ကတော့ကျွန်တော်တို့ database ကို
ဝင်တဲ့အချိန်မှာအသုံးပြုမယ် email နဲ့ password ကိုပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့O2 လို့ပဲပေးခဲ့ပါတယ် password ကိုလည်း 123 ပဲပေးခဲ့ပါတယ်ဖုန်းနံပါတ်တွေ language တွေ country တွေကမထည့်လိုက်ရပါတယ်ကျွန်တော် demo data demo data ကတော့sample data တွေဒီ database တွေထည့်မယ်ဆိုတဲ့သဘောမျိုးပေါ့နော်ဒါလေးကလည်းထည့်ပြီး MN chip ပေးထားသင့်ပါတယ် Python နဲ့ create data လေးနှိပ်လိုက်ပါမယ်ဒီချိန်မှာဆိုရင်ကျွန်တော်တို့ဒီက run bot လေးမှာအလုပ်လုပ်နေတဲ့အရာလေးတွေကိုကျွန်တော်တို့ကြည့်နိုင်ပါတယ်ဒါကတော့ဒီ Odoo server ကြီးကနေပြီးတော့ Postgres database ထဲမှာဒီမှာ tutorial database ဆိုတဲ့နာမည်နဲ့ database Odoo tutorial database ဆိုတဲ့နာမည်နဲ့ database တစ်ခု create လုပ်နေတဲ့ဒါ running configuration ကြီးဖြစ်ပါတယ်ဒီ database create လုပ်နေတဲ့အချိန်မှာပေါ့နော်အဲဒါဆိုရင်ပြီးတော့ပါပြီ Okay အခုဆိုရင် Odoo server တစ်ခုကိုအောင်မြင်စွာ run လိုက်နိုင်ပါပြီဆိုတော့ကျွန်တော်တို့ပြခဲ့တဲ့ addon pack addon pack ထဲမှာပေးထားခဲ့ဒီ pg addon pack ပေါ့နော်ဒီမှာ c နဲ့ addon အထိကိုပေးထားခဲ့ပါတယ် Odoo ထဲမှာပါတယ် default ပါတယ် addon နဲ့မှာရှိတဲ့ module တွေအကုန်လုံးပေါ့နော်အကုန်လုံးကအခုဒီrun လိုက်တဲ့အချိန်မှာဒီမှာ app ဆိုတဲ့အောက်မှာပေါ်နေမှာဖြစ်ပါတယ်ဒါဆိုရင်ဒါသူ့ရဲ့ module တွေအများကြီးပါတယ်ခင်ဗျပြီးရင်သူ default အနေနဲ့သူ့တက်တဲ့မှာ app ရှိမယ်နောက် setting ရှိပါအောင်မယ် setting ကတော့ကျွန်တော်တို့ validity ဒီ Odoo server နဲ့ပတ်သက်ပြီးတော့ setting configuration လုပ်ဖို့အတွက်ဒါ page ပါadb developer mode developer mode ဖွင့်လို့ရပါတယ်โอเคဒါဆိုရင်ကျွန်တော်တို့ sami. ဥပမာအနေနဲ့ပေါ့နော်ဒီ addon နဲ့မှာရှိတဲ့ account ဆိုတဲ့ module လေးကိုကျွန်တော်တို့ရှာကြည့်ပါမယ် account ဆိုတဲ့ module လေးကိုရှာကြည့်ပါမယ် account account ဆိုရင်သူက account နဲ့ပတ်သက်တဲ့ account တော့ဒီ account ပါအနောက်ကတော့ဒါ module name ဒီ account ကတော့ module ရဲ့name ဟိုဒီ description ပေါ့နော် description name ဖြစ်ပါတယ်ဒီ account ကတော့သူ့ရဲ့module folder ရဲ့ name ဖြစ်ပါတယ်သူက install လုပ်ချင်တယ်ဆိုရင်လည်း install လုပ်နိုင်ပါတယ် install ပြန်လုပ်လို့လည်းရပါတယ်အဲကျွန်တော်တို့ customization ဒီ custom addon folder ထဲမှာကျွန်တော်တို့ရဲ့ကိုယ်ပိုင် module လေးတွေဖြန့်နှိပ်ပြီးတော့ဒီမှာ install ဘယ်လိုလုပ်လဲဆိုတာကို next discussion မှာဆက်လက်ဆွေးနွေးမှာဖြစ်ပါတယ်ဘလို့ဆရာတော့ကျွန်တော်တို့ Odoo server ကို python pycharm id နဲ့ run ပြီးတော့အော်မြေမြေ run ပြီးသွားပြီဖြစ်ပါတယ်ဒီအနောက်ကတော့ဒါတော့ log out လုပ်လိုက်မယ်ဆိုရင်ဒီကိုပြန်ရောက်တော့မှာဖြစ်ပါတယ်ကျွန်တော်တို့ဖန်တီးထားတဲ့ Odoo tutorial database ဆိုတဲ့ database တစ်ခုပဲရှိပါသေးတယ်အဲ user ကတော့ Odoo user နဲ့ဖန်တီးထားတာဖြစ်ပါတယ် Odoo user နဲ့ဖန်တီးထားတဲ့ database တွေအားလုံးကိုဒီ server run လိုက်တာနဲ့ကျွန်တော်တို့ဒီမှာတစ်ခုပြီးတစ်ခုထက်လာမှာဖြစ်ပါတယ် semester passwords ကိုနှိပ်လိုက်မယ်ဆိုရင် 123 ပဲကျွန်တော်ပေးထားပါတယ် semester password ကိုနှိပ်လိုက်မယ်ဆိုရင်တော့သူကဒီ database ကို delete လုပ်ချင်တဲ့အခါကျရင် master password တောင်းမှာဖြစ်ပါတယ် semester password မပေးထားခဲ့ဘူးဆိုရင်တော့အလွယ်တကူ delete လုပ်နိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ master password ပေးခဲ့ပြီးတော့ပေးခဲ့မှသာဒီdatabase ကကျွန်တော်ဖန်တီးတဲ့ database ကအလွယ်တကူပျက်စီးမှာတခြားသူက backup လုပ်သွားမှာမဟုတ်ပါဘူးခင်ဗျ။အဲ့လိုမျိုးလုပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့စောစောတုန်းက configuration file မှာကျွန်တော်ရေးခဲ့တဲ့အစားမရှိမဖြစ်ပါအမယ်အကြောင်းလေးတွေမဟုတ်ပဲねသူကပြည့်စုံတဲ့ configuration file တစ်ခု auto create လုပ်သွားပါတယ်ခင်ဗျ။ကျွန်တော် http port HTTP port ပေါ်မှာ A0 ဆင်လိုက်ပြထားတဲ့အတွက်ကျွန်တော်တို့ run တဲ့အချိန်မှာ local ဟို A0 ဆင်လိုက်နဲ့ run ထားတာဖြစ်ပါတယ်တကယ်လို့ဒီ HTTP port A0 ဆင်လိုက်နေရာမှာတခြား HTTP A070 လို့ပေးခဲ့မယ်ဆိုရင်တော့ကျွန်တော်တို့ browser မှာ run တဲ့အချိန်မှာ local ဟို A070 နဲ့ run ရမှာဖြစ်ပါတယ် Okay အခုလောက်ဆိုရင်ကျွန်တော်တို့ pycharm ID ကိုအသုံးပြုပြီး Odoo server ကို running လုပ်တဲ့အပိုင်းကတော့ပြီးတော့ပါပြီနောက်ပိုင်းမှာကျွန်တော်တို့
Kanstanon ဆိုတဲ့ folder ထဲမှာကျွန်တော်တို့ရဲ့ core module လေးတွေဖန်တီးပြီးတော့ Odoo development ကိုစက်ပြီး discussion လုပ်ကြပါမယ်။ Just တင်ပါတယ်။